မင်္ဂလာပါ Home English Lesson ရတဲ့ကျူစုပါတယ်ကျွန်တော်ဒီဘက်လေးလာမယ်အကြောင်းအရာလေးကတော့ခွဲခါခံကြီးသုံးတဲ့နှုတ်ဆက်စကားပေါ့နော်အသုံးနှုန်းလေးတွေဖြစ်ပါတယ်အဲ့တော့ဒီအသုံးနှုန်းလေးတွေကတို့မြင်ရတော့တည်ထားမိတာပါဒါပေမဲ့အခြေခံနေစပြီးတော့လေးလာတဲ့လူတွေအတွက်ကျွန်တော်မျှဝေပေးတာဖြစ်ပါတယ်တခုတော့ရမယ်လို့မျှော်လင့်ပါတယ်အဲ့တော့ကျွန်တော်တို့စပြီးတော့ကြည့်ရအောင် Goodbye bye ဒီစကားလုံးလေးတွေတော့ဒါတည်ပြီးသားပါ See you tomorrow See you Saturdayအဲ့တော့ see you တွေ့ကြရအောင်နောက်မှတွေ့မယ် tomorrow မနေ့မှတွေ့မယ် saturday စနေနေ့တွေ့မယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့အချိန်ဒီနေရာတွေပြောင်းပြီးတော့သုံးလို့ရတယ်ဥပမာ see you tomorrow morning မနေ့ပြန်မနေ့မှတွေ့မယ် see you saturday afternoon စနေနေ့နေ့လယ်ခင်းမှာတွေ့မယ် see you at the party party ဝဲမှာတွေ့မယ်အဲ့လိုမျိုးလေးအစားထိုးပြီးတော့ပြောလို့ရပါတယ်နောက်တစ်ခုက see you နောက်မှတွေ့မယ်နော်အဲ့တော့ကျွန်တော်တို့အရင်ရင်းနေတဲ့လူတွေဆိုရင် see ya see ya လို့လည်းပြောပါတယ် see ya now see you later နောက်မှတွေ့မယ် see you soon မကြမီတွေ့မယ် soon ဆိုမကြမီကိုပြောတာပါ now have a good day ကောင်းတဲ့နေ့လေးပိုင်ဆိုင်ပါစေအဲ့တော့ဘာဖြစ်လို့ ve လို့ထွက်သွားရလဲဆိုတဲ့ဟာကိုကျွန်တော်အရှိမှ link ဆောင်အတန်ချိတ်ဆက်တဲ့အဲသင်ခန်းစာလေးကိုမျှဝေထားပါတယ်နော်အဲ့တော့ have a good day ဒါမှမဟုတ် good နေရာမှာ nice လေးလည်းထည့်သုံးလို့ရပါတယ် have a nice dayHave a good time. ဒါရုံးမှာ time. Have a good weekend. ကောင်းတဲ့စနေနေ့လေးပိုင်ဆိုင်ပါစေ။ဒီလိုမျိုးလေးထည့်ပြီးတော့သုံးလို့ရပါတယ်။အဲဒါလေးညီမပြောချင်ဘူးဆိုရင် have a good one လို့လည်းပြောလို့ရပါတယ်။ Now take it easy. အဲတော့ကျွန်တော်ဒီမှာ take it easy လို့အဲ့လိုမျိုးမထွက်ပဲနဲ့အတန်လေးတွေချိန်ပြီးတော့ထွက်သွားပါတယ်။ Take it easy. Take it easy อ่ะ easy เนาะ။နောက်မှတွေ့မယ်။ဒီလိုလေးကျွန်တော်နှုတ်ဆက်လို့ရပါတယ်။ Now catch you later. Catch ဖမ်းမယ်။ You မင်းကို later နောက်မှဖမ်းမယ်။အဆိုလိုချင်တာကနောက်မှမင်းတွေ့မယ်လို့ပြောတာ။ယင်းကြီးရဲ့လူတွေကိုကျွန်တော်တို့သုံးပါတယ်။အဲ့တော့အင်္ဂလိပ်စာမှာယင်းကြီးရဲ့လူတွေအတွက်သုံးတဲ့စကားရှိတယ်။နော်။ကိုယ်နဲ့မယင်းကြီးသေးတဲ့လူတွေအဲကိုယ့်ထက်အသက်ကြီးတဲ့လူတွေကိုဘယ်လိုပြောရမလဲ။အဲ့လိုမျိုးလေးခွဲထားတာရှိတယ်။ဒါပေမဲ့စပြီးတော့လေ့လာနေတဲ့လူတွေကတော့အဆင်ပြေပါတယ်။ပြောကြည့်ပါလေ့လာ။ကျွန်တော်တို့များများဟိုလေ့ကျင့်ကြည့်ပါအကြံပြုပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ catch you later လို့မပြောဘဲနဲ့ catcher later char ဆိုတဲ့အတန်းနဲ့လည်းကျွန်တော်ပြောပါတယ် catcher later ရင်းနှီးတဲ့လူတွေက catcher later နောက်မှတွေ့မယ်နော်အဲအဲ့လိုနေတယ်မှာပဲပါတယ် enjoy the rest of your day enjoy ပြောရှင်းပါစေ the rest of your day ကျန်တဲ့အချိန်လေးတွေပြောရှင်းပါစေနော်ဆိုပြီးတော့ကျွန်တော်တို့နှုတ်ဆက်လို့ရပါတယ်နောက်ရင်းနှီးတဲ့လူတွေကိုယ်တကယ်ချင်းနဲ့ပြောဟာငါတော့ရတော့မယ်ငါလေးရတော့မယ်ပေါ့နောက်ငါดูอ่ะเนาะดิโลမျိုးကျွန်တော်ပြောကြတာဗောနော်အဲတကယ်ချင်းနေရင်းနေတဲ့လူတွေကြာအဲ့လိုပြောတဲ့ခါကျရင် I got to go I got to run I got to jet or jelly ရောဂျယ်လီတော့ဘုံသွားတော့မယ်ပြောတာအဲ့တော့ I got to go I got to run I got to jet later နောက်မှတွေ့မယ်ဒီလိုလေးလည်းပြောလို့ရ be good ကောင်းပါစေစားရစင်ပြပါစေဒီလိုလေးတွေပြောမယ် now keep in touch ဆက်ဆက်ရှိမယ်เนาะ keep in touch အဲ့လိုလေးပြောလို့ရပါတယ် now peace เนาะ peaceအရင်ကြီးတဲ့လူတွေကျွန်တော်သုံးပါတယ်လားအဲ့တော့အရင်ကြီးတဲ့လူတွေသုံးတယ်ဟာကိုကျွန်တော်က informal လို့ခေါ်ပါတယ်အဲ့တော့ formal ကဘာလဲ informal ကဘာလဲဆိုရဲဟာကိုနောက်ကျွန်တော်သင်ခန်းစာမှာထပ်ပြီးတော့မျှဝေပေးပါမယ်လောလောဆယ်ကတော့အခြေခံစပြီးတော့လေးလာနေတဲ့လူတွေအတွက်ကတော့အဆင်ပြေပါတယ်ဘာမှယူမနေပါနဲ့ဒါ formal လား informal လားဒါအကြံပြုတာပါအဲ့တော့ပြောကြည့်ပါအဓိကပြောဖို့ပါပဲနော်လေ့ကျင့်ကြည့်ပါ peace out အဲ့လိုမျိုးလေးကျွန်တော်ပြောလို့ရပါတယ်အဲ့တော့ကျွန်တော်တစ်ခေါက်တော့ဒီအားလေးကိုရွတ်ပြပါမယ် Goodbye Bye See you tomorrow See you Saturday See you later See you soon Have a good day Have a nice day Have a good one Take it easy Catch you later Now do it again Enjoy the rest of your day I gotta go I gotta run I gotta jet Later Be goodKeep in touch. Peace out. အဲ့တော့ဒီစကားလုံးလေးတွေကိုခွဲပါဂန်ဒီကျွန်တော်တို့သုံးလို့ရပါတယ်။ဒါတွေက usage အသုံးလုံးလေးဖြစ်ပါတယ်။ဒါလေးတွေကအခြေခံနေစပြီးတော့အင်္ဂလိပ်စာကိုလေ့လာနေတဲ့လူတွေအတွက်မျှဝေပေးတာဖြစ်ပါတယ်။အဲ့တော့ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းကျွန်တော်ကြိုးစားပြီးတော့အခြေခံနေပြီးတော့အစင်းမြင့်အင်္ဂလိပ်စာသင်ခန်းစာတွေကိုဒီ page လေးကနေပြီးတော့လည်းမျှဝေပေးပါမယ်။ကျေးဇူးအများကြီးတင်ပါတယ်။